အားလုံးပဲမင်္ဂလာပါဗျာအခုကျွန်တော်ရဲ့စာကလေး channel ကနေကြိုဆိုပါတယ်အခုကျွန်တော်ပြောပြပြီးတော့မှာတော့ Windows shortcut key တွေနဲ့ဒီ run command တွေကိုအသုံးချနည်းတွေပြောပြပြီးတော့မှာဖြစ်ပါတယ်ပထမဆုံးအနေနဲ့ Windows shortcut key တွေပေါ့နော်ဒီကောင်လေးတွေတည်ထားလို့ရှိရင်ကွန်ပျူတာသုံးရလို့ရှိရင်သူကအချိန်ကုန်တက်တာကြီးမှာပိုပြီးမှမြန်ဆန်ပါတယ်ပထမဆုံးတစ်ခုကပါလဲဆိုတော့ Windows ပေါ့နော်ဒါ Windows key ကလူတိုင်းသိပါတယ် Windows key နဲ့လည်းလို့ရှိရင်ဒါ Windows application ရွေးရတဲ့ဟာပေါ်လာပါလိမ့်မယ်နောက်တစ်ခုကပါလဲဆိုတော့ Windows app ကကြတော့maximize လုပ်တာပေါ့နော် Windows down ကကြတော့ဒီလို minimize လုပ်တာ minimize ကနေ maximize လုပ်တာ app down ပေါ့နော်ပြီးတော့လို့ရှိရင်နောက်တစ်ခုက Windows M ကကြတော့ရှိတဲ့မြတ်ဟာအကုန်လုံးကို minimize လုပ်တာပေါ့နော်အဲ့လိုအကုန်လုံးကို minimize လုပ်တာဖြစ်ပါတယ်နောက်တစ်ခုကကြတော့ Windows 8M အဲ့ဒါကြတော့ Windows 8M အကောင်ကြဘာကိုပြောလဲဆိုတော့ minimize window ဒါ window ကိုတော့ minimize လုပ်ပေးရပါတော့ပြီးရင် Windows tab ကကြတော့ဒီလိုလေးတွေပေါ်လာတော့အခုဆိုရင်ကျွန်တော်3ခုဖွင့်ထားရပါတော့ screen recorder ရယ် Windows shortcut key ဆိုတဲ့ဟာရယ် run command ဆိုတဲ့ဟာအမှကိုကြိုက်တာရွေးပြီးမှပြောင်းလို့ရပါတယ်ပြီးရင် Windows L ကကြတော့သူက screen lock လုပ်တာ Windows L နှိပ်လိုက်လို့ရှိရင် lock ဖြစ်သွားလိမ့်မယ်အခုတော့ကျွန်တော်မစမ်းပြပါဘူး Windows A ကကြတော့သူကဒီ action center ဆိုတဲ့ခေါ်တဲ့ဒီကောင်လေးခေါ်ပါအခုလောလောဆယ်တော့ဒီမှာကျတော့ notification နဲ့ဒီ setting လေးတွေပေါ်လာတာပေါ့နော်ပြီးရင် Windows V ကကြတော့သူက history ဒီ clipboard ဆိုတဲ့ဟာ clipboard ဆိုတာကျွန်တော် copy ကူးထားလို့ရှိရင် copy ကူးရဲ့ဟောပါနော်ဒီစာသားလေးတွေကိုပေါ်ပေးတဲ့ဟာပေါ့နော်သူက clipboard လို့ခေါ်တယ်အဲ့ကောင်လေးပေါ်လာပြီးတော့လို့ရှိရင် Windows I ကကြတော့ setting ပေါ်လာပြီ Windows I ဆိုရင်ဟိုမှာ setting ရောက်တော့ပါလဲနော်ပြီးရင်နောက်ထပ် Windows F ကကြတော့သူကဒီ search feedback hub ပေါ့နော်ဒီကျွန်တော်တို့ feedback ပြန်လို့ရတဲ့ဟာရောက်သွားပါတယ်ပြီးရင် Windows H ကကြတော့ဘာပေါ်မလဲဆိုတော့2ပါးလေးပေါ်လာပါတယ်ဒီမှာကြောက်ချင် Windows H ပဲပြန်နေလိုက်ပါပြီး Windows P ကဘာလို့လဲဆိုတော့ projector setting Windows P ကကြတော့ projector နဲ့ join ထားလို့ရှိရင်ဥမာ duplicate လုပ်မလား extended လုပ်မလားဒါမှမဟုတ် second screen only ပဲလား projector setting ပေါ်လာပါလိမ့်မယ်ပြီး Windows Dot ကကြတော့သူ emoji ဘာလေးပါလာemoji ဘာလေးအဲ့လို Windows Dot လို့လည်းနှိပ်လို့ရတယ်ဒါမှမဟုတ် Windows semicolon လို့လည်းနှိပ်လို့ရပါတယ်ဒီကောင်ကျတော့ Windows 10မှာပဲရမှာပါတခြား Windows မှာတော့အဆင်မပြေပါဘူးပြီးရင် Windows C ကဒါ Cortana ဆိုတာကျွန်တော်တို့ဒီစကားအတန်ကနေအမိတ်ပေးပြီးမှရှာလို့ရတဲ့Windows 10မှာပါတဲ့ feature လေးပေါ့နော်အဲ့ဒါလေးရပါလိမ့်မယ်ပေါ်လာပါလိမ့်မယ်ပြီးနောက်ထပ် Windows Q ကကျတော့ဒီ search bar လေးပါနော် search bar လေးမှာကိုကြိုက်တာရိုက်ပြီးမှရှာလို့ရတဲ့ဘာလေးပေါ်လာပါလိမ့်မယ်ပြီးရင် Windows G ကကျတော့ဒါ game streaming လုပ်တဲ့လူတွေအတွက်အဆင်ပြေပါတယ် Windows G ကတော့ gaming အတွက်ဘာလေးပေါ်လာပါလိမ့်မယ် Windows ဖြစ်သူ Xbox game ပါပေါ့နော်ဒီကနေလေဟို streaming တွေပါလုပ်လို့ရပါတယ် Okay ပြီးရင် Windows H ကဘာလို့ဆိုလဲဆိုတော့ secondary start menu ပေါ့နော် Windows H နေလဲလို့ရှိရင်အဲ့မှာသူကဒီ Windows မှာ right click ထောက်တာနဲ့တူပါတယ်အဲ့မှာတစ်ခါတည်းမှာ shut down folder နေပြီးရင်ဒီခါတည်းမှာ task manager တွေဒီကနေလမ်းခေါ်လို့ရပါတယ်ပြီးသွားလို့ရှိရင် Windows Plus ပေါ့နော် Windows Plus ကကြတော့ဒါကသူနဲ့သက်ဆိုင်တဲ့ဟာမှာသူကဘာလုပ်ပေးမလဲဆိုတော့Windows number ပေါ့နော် Windows number ကျတော့သူကဟိုဒီအခုဒါ Windows key number 1ဆိုရင်အမှ
File Explorer ပေါ်လာပါလိမ့်မယ် Windows key number 2ဆိုရင် store ပေါ့မယ် Windows key number 3ဆိုရင်ဒီ email ပေါ်လာပါလိမ့်မယ် Windows 3 number 4ဆိုရင် Windows နဲ့ number 4နဲ့နှိမ့်လဲဆိုရင် Internet Explorer Microsoft Edge ပေါ့နော်အကောင်ပေါ်လာပါလိမ့်မယ်သူကဒီ number ရှိတဲ့ဟာကို1 2 3 4 5 6အဲ့လိုမျိုးသွားပါတယ် Windows နဲ့ key နဲ့ပေါင်းပြီးမှအဲ့ number လေးတွေနှိပ်ပြီးမှသူကဟိုဖွင့်လို့ရပါတယ်အလွယ်တကူပေါ့ပြီးရင် Windows Order ကကျတော့ခဏဟာနဲ့အတူတူပဲဒါပေမဲ့သူက property ကြည့်တာပေါ့နော် Windows number 3ဆိုရင်ဒီမှာတရားကိုထောက်ပြီးမှ right click ထောက်တာနဲ့အတူပါတယ်ဟုတ်ပြီနောက်ထပ်တစ်ခုက Windows D ကကျတော့သူကရှိတဲ့မြဟာတွေအကုန်လုံးကိုသူကခြုံပေးရပါတော့တခါတည်း Windows D ကို desktop တခါတက်ရောက်သွားအဲ့ဒါဘာနဲ့တူလဲဆိုတော့ဒီနားလေးမှာရှိတဲ့ဒီကောင်ကိုလည်းသွားနေရင်လည်းတခါတည်းတက်ရောက်ပါတယ်ဟုတ်ပြီ Windows E ကကျတော့ကျွန်တော်တို့အဲ့ဒါExplorer ပေါ့နော် File Explorer ကိုဖွင့်တာပေါ့ Windows E ကကျတော့ဒါ File Explorer ဖွင့်တာပြီးရင် Windows U ကကျတော့သူက yes ဟောပါတော့ဒီစကားပြောတဲ့ဟာတွေdisplay set တွေတစ်ခါတက်ရောက်တော့ပါတယ်ပြီးရင် Windows print screen ကကြတော့ဒါ screenshot ရိုက်တာပေါ့နော်အဲ့လို screenshot ရိုက်ပြီးတော့လို့ရှိရင်ကိုလိုချင်တဲ့နေရာမှာ paste ချလို့ရပါတယ်ဒါပေမဲ့အခုဒီမျိုးတော့မဟုတ်ဘူးသူက software တစ်ခုခုမှာ paste ချလိုက်လို့ရှိရင်တခါတည်းကိုယ့်ရဲ့ screenshot ကိုတခါတည်းscreenshot ရိုက်ပြီးတာဖြစ်ပါတယ် Windows Control F ကကြတော့ကွန်ပျူတာ Windows file ပေါက်လေးချလာပါလိမ့်မယ် Windows Control F ဆိုတာဒီမှာ file ကွန်ပျူတာပေါ့နော်ပြီးရင် Windows Control D ကကြတော့သူက Virtual Desktop ဖွင့်ပြရပေါ့ Windows Control D ဒါကြောင့်ဒါနောက်တစ်ခုပေါ့နော်ဟုတ်ပြီနောက်တစ်ခုက Windows Space ပါ Windows Space ပါကျတော့သူ့ရဲ့ဟို language setting ကိုပြောင်းတာပါအခုလောလောဆယ်ဒီမှာ language ဘာမှမထည့်ထားလို့ပါ language ဥမာမြန်မာစာထည့်ထားမယ်ဆိုရင်မြန်မာ English ပြောင်းလို့ရပါတယ်ဟုတ်ပြီဒါပြီးတော့လို့ရှိရင် command line ပေါ့နော် run command နဲ့အသုံးပြုရတဲ့ဟာတွေပြောပြပါမယ် Windows R ကကျတော့ run command ပေါ့နော် run အနေနဲ့ run box ကိုပွင့်လာပါအဲ့မှာကိုက cmd လို့ရိုက်လိုက်မယ်ဆိုရင်ဒါ command box ပေါ်လာပါလိမ့်မယ်အဲ့လိုပဲအဲ့လိုတစ်ခုချင်းစီရိုက်စမ်းသွားကြည့်လိုက်ပါကျွန်တော်ဒီကောင်ကိုဟိုပါအောက်မှာ description လေးရေးပေးထားပါမယ်တော်တော်လေးသုံးဝင်ပါတယ်ဥမာဟို application တွေပေါ့နော်ကိုယ့်ရဲ့ program တွေကို install လုပ်ချင်တယ်ဆိုရင်တခါတည်း program future ကိုဘယ်လိုသွားလို့ရလဲဆိုတော့ app.wiz.cpm အဲ့ဆိုတခါတည်း program future တွေတခါတည်းတန်းရောက်တော့ပါတယ်အဲ့လိုပဲဒီမှာနောက်ထပ်အသုံးဝင်တဲ့ဟာလေးတွေရှိပါသေးတယ်ဘာတွေလဲဆိုတော့ဥပမာကိုယ့်ရဲ့ Windows version ဘယ်လောက်လဲဆိုတာကြည့်ချင်း win file လို့ရိုက်လိုက်ပါအဲ့ဆိုရင်ဒီမှာ Windows version ပေါ်လာပါလိမ့်မယ်ပြီးတော့လို့ရှိရင်နောက်ထပ်ဒီ registry editor တို့ပြီးတော့လို့ရှိရင်အမှ group policy ကိုအဲ့ဒါလေးတစ်ခါတည်းဒီကနေတန်းဝင်လို့ရပါတယ်ပြီးရင် device manager ပေါ့ device manager ဆိုလဲအဲ့လိုပဲတစ်ခါတည်းဟို setting ကနေသွားစရာမလို run command ဘောက်ကနေပဲတစ်ဆင့်တိုင်းမှာအမှ device manager ဖွင့်လို့ရပါတယ် okay အဲ့လိုပဲကျေးဇူးတင်ပါတယ်ဒါပါပဲ